မင်္ဂလာပါရှင် KCC ကွန်ပျူတာသင်တန်းမှကြိုဆိုပါရစေ။ညီမတို့ဒီနေ့2020နှစ်သစ်ကိုရောက်ပြီဆိုတော့အိတ်ဇင်နဲ့ပတ်သက်ပြီးတော့မှသင်ခန်းစာအစ်စ်တွေကို sharing လုပ်ပေးထားဖို့လုပ်ပေးဖို့စီစဉ်ထားပါရစေ။အဲ့တော့ဟိုဒီနေ့ sharing လုပ်ပေးမယ့်သင်ခန်းစာလေးကဘာလေးလဲဆိုလို့ရှင်ကျမတို့အိတ်ဇင်ထဲမှာစီးနေရိုက်တဲ့အခါကျလို့ချင်းရိုးတွေတိုးဖို့လိုအပ်တယ်။နားလေးစောင့်ပြီနော်။အဲ့ဒီမှာဆိုလို့ရှိရင်ဒီ data တစ်ခုချင်းစီရဲ့ကြားထဲမှာ row တရိုးချင်းစီတရိုးချင်းစီတရိုးချင်းစီကိုလိုက်ပြီးတော့တိုးကျင်တာအဲ့လိုတိုးကျင်တဲ့အခါကြလို့ချင်းခါတိုင်းဆိုရင်ပုံမှန်ကဒီကိုတိုးကျင်တဲ့ data လေးတွေကို control လေးနဲ့လိုက်ပြီးတော့ဖိပြီးတော့မှဘာလို့ရလဲဆိုရင် row တွေလိုက်ပြီးတော့တိုးရတယ်လေအဲ့လိုမျိုးတိုးရဲဆိုလို့ရှိရင်ကြတော့ညရ data အရင်များတဲ့အခါကြလို့ချင်းဒီလိုမျိုးတိုးရတာကအဆင်မပြေဘူးအဲ့တော့ဘာလို့လို့ရလဲဆိုလို့ရှိရင်ဒီအရှိမ series number လေးတွေထည့်ထားလို့ရတယ်ဒီ1 2 3 4 5 6 7ပေါ့ကိုယ်မှရှိနေတဲ့ number ဟိုကိုယ်မှရှိနေတဲ့ data အထိပေါ့နော်တကယ်လို့ကိုယ့်ရဲ့ data ကအကွက်တရာရှိတယ်ဆိုရင်အကွက်တရာအထိကဏ္ဍနေကိုရိုက်ထည့်ထားလို့ရတယ်ပြီးသွားပြီဆိုအဲ့ဒီကဏ္ဍနေကိုပဲပြန်ပြီးတော့ copy ပြန်ကူးလိုက်မယ် select လေးပေး control ရဲ့ c ရဲ့နှိပ်မယ်ပြီးရင်အောက်မှာတစ်ခါပြန်ပြီးတော့မှ control ရဲ့ v ရဲ့နှိပ်မယ်ဒီလိုလေးပေါ့နော်တကယ်လို့ကိုကနှစ် row တိုးခြင်းနှစ်ခါပြန်ချဒီလိုလေး okay ရသွားပြီဆိုလို့ချင်ကျွန်တော်ကဒီကဏ္ဍလေးတွေကို sorting ပြန်စီလို့ရတယ်အဲ့ဒါဒီမှာကာစာလေးချပြီးတော့မှ sort and filter လေးနော်ဒါလေးပါနော် sort and filter လေးတွေကနေပြီးတော့မှ A to Z ဆိုတော့ဆင်လိုက်တယ်ဆိုလို့ချင်သူကဂျားထဲမှာ row 2 row 2 row 2 row အလုတ်ကလေးတွေဖြစ်သွားလိမ့်မယ်ပြီးသွားပြီဆိုမှဒီ share series number ကိုဟိုဖြောက်လိုက်ပေါ့ဖြောက်လိုက်ဆိုတော့ delete လုပ်လိုက်နော် delete ထဲကနေပြီးတော့မှ delete sheet column ဆိုပြီးတော့မှဖြတ်ခဲ့လို့ရတယ်ဒါဆိုလို့ရှိရင်ဒီမှာရှိနေတဲ့ row လေးတွေကအလွတ်နှစ်လွတ်sorry row 2 row 2 row 2 row တိုးသွားပါလိမ့်မယ်ဒါလေးကတော့အရန်ကိုလွယ်ကူတဲ့သင်ခန်းစာလေးပါဒီသင်ခန်းစာလေးတွေကိုလက်တွေ့လုပ်ကြည့်ကြည့်ပါလုပ်ငန်းမှာလည်းတကယ်လိုအပ်မယ်လို့ထင်ပါတယ်ညီမတို့သင်ခန်းစာတွေမှာနောက်ထပ်လေ့လာကျင့်တဲ့ video lesson လေးတွေနောက်ထပ်ဘာတွေသိချင်တယ်အိစဲနဲ့ပတ်သက်ပြီးတော့မှဘာတွေလေ့လာချင်တယ်ဆိုတာလေးကိုလည်းဒီ comment ရဲ့အောက်မှာမှတ်ချက်လေးရေးပေးခဲ့ပါเนาะပြီးတော့ရင်ကိုယ့်ရဲ့တငယ်ချင်းမိတ်ဆွေတွေကိုလည်းပြန်ပြီးတော့ share လေးလုပ်ပေးတော့ပါဦးမင်္ဂလာနှစ်သစ်မှာမင်္ဂလာပေါင်းနဲ့ပြည့်စုံနိုင်ပါစေကျေးဇူးတင်ပါတယ်ရှင်